Hello ချစ်ရတဲ့ BB Family မိသားစုဝင်များအားလုံးပဲမင်္ဂလာနံနက်ခင်းပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ဒီနေ့စက်တင်ဘာလ25ရက်နေ့ရဲ့မနက်ပိုင်းသတင်းကောင်းလေးတွေနဲ့သတင်းထူးလေးတွေကိုကျွန်တော်တင်ပြပေးချင်ပါတယ်ကျွန်တော်တင်ပြပေးချင်တဲ့သတင်းတွေကတော့တွေ့နေရပါတယ်ဒါဆိုလို့ရှင်နမ်ဆန်တို့တောင်ကြီးတို့နားမှာလွယ်လွန်နားမှာဖြစ်ပါတည်ထားဖို့လိုပါတယ်ထိတ်ကြားထားတဲ့အဖွဲ့တွေအထင်မှာအိန္ဒိယနိုင်ငံနဲ့နီနမိတ်ရှင်ချိဆက်နေတဲ့ရှင်ရခိုင်နဲ့ကရှင်ပြည်နယ်ကတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေနဲ့စင်ပြိုင်အစိုးရဖြစ်တဲ့အမျိုးသားညီညွတ်ရေးအစိုးရ NUG တို့ပါဝင်နေလို့ဆိုပါရီအိန္ဒိယကစီစဉ်နေတဲ့ပုံစံကတစ်ချက်ကနောက်တစ်ခုကဒီ 7EU Alliance ဆိုတဲ့အုပ်စုတွေကအုပ်စုရေပေါ့ဗျာအုပ်စုရေနောက်တစ်ခါအခုလက်ရှိနိုင်ငံတော်တပ်မတော်ပုံကန်တော်လန်တိုက်ခိုက်နေတဲ့တပုံအုပ်စုတွေအဲ့ဒီအုပ်စု၃စုလို့ပဲ NUG ရေအဲ့အကုန်လုံးပြောရရင်တော့ All Inclusive ဆိုအဲ့ဒါတော့ဟိုတကယ်ဒီဘယ်လိုပဲပြောရုပ်ပိုင်းရောစိတ်ပိုင်းဆိုင်ရာရောကျွန်တော်တို့ခံစားရမယ့်လူတွေကကျွန်တော်တို့ဒီမှာရှေ့ကောင်းအလုပ်သမားတွေပဲအဓိကခံရမှာပါဒါသူများနိုင်ငံမှာကျွန်တော်တို့ကဒီဘယ်လိုပဲဖြစ်ဖြစ်အချိန်ကာလတစ်ခုထိတော့ကျွန်တော်ရပ်တည်နေထိုင်လုပ်ပိုင်းစားတော့နေရအောင်မယ့်လူတွေဖြစ်တော့သူတို့ရဲ့လူဖွဲ့စည်းနေတော့ကျွန်တော်တို့တဟဇန္တာဖြစ်အောင်တော့အတတ်နိုင်ဆုံးနေတဲ့နေလို့ကျွန်တော်နေတယ်သူပြောချင်ပါဟမ်ဒါကိုကြွကြွညံပြီးတော့လူဦးရဲ့ဘလောက်ဆိုပတ်သက်ဘလောက်ရမလဲသိသွားလားတစ်နှစ်ကိုကြောက်တာဟုတ်တယ်မလားကျောင်းတော့ငါ့ကိုဖမ်းလို့ဖမ်းသွားပါပြီးတော့မှငွေရှိတယ်လက်တံရှိတယ်ဖမ်းလို့ရဖမ်းသွားကိုစီဖမ်းသွားရင်နောက်ထပ်ကို၁၀ရောက်ထပ်ဖတ်တာငါလုပ်ထားပေးထားတဲ့လစာပြည်သူရှိရအခွန်ပန်းတာပြည်သူအားလုံးပိုင်တဲ့နိုင်ငံတော်ရဲ့တရားစရာတွေရောင်းချလိုက်ရတဲ့ဝင်ငွေတွေနဲ့ပြည်သူပိုင်ငွေတွေကိုအသုံးပြုပြီးတော့ပြည်သူကိုတစ္ဆာစောင့်တည်ပြီးကာကွယ်စောင့်ရှောက်ပါမယ်လို့နေ့စဉ်တစ္ဆာဆိုနေပြီးပြည်သူတရားလုံးကိုရန်သူလိုသဘောထားပြန်လဲရရက်ဆက်ဆက်တပ်ဖြတ်နေတဲ့နှိမ်နင်းနေတဲ့ဖက်စစ်အကြမ်းဖက်စစ်အာဏာရှင်လူမျိုးတွေတပ်ဖြတ်မှုတရားခံမင်းအွန်လိုင်းခိုင်းသမျှလိုက်လုံနေတဲ့အကောင်တွေကိုခွေးလို့မခေါ်ပါနဲ့မိစ္ဆာကောင်တွေလို့ခေါ်ပါဟုတ်ကဲ့ကျွန်တော်ပထမဦးဆုံးပေါ့နော်မြန်မာပြည်အတွက်အခုချိန်မှာအရေးကြီးနေသေးတဲ့မိုးလေဝသသတင်းလေးကိုတင်ဆက်ပေးချင်ပါတယ်နော်မနေ့ကတော့သတင်းဌာနတစ်ခုမှာတော့ဒီမိုးရေတော်တော်လေးကိုဆဲသွားတိတ်မရွာတော့ဘူးဆိုတဲ့အခြေအနေတွေ့ရတယ်ပေါ့နော်ရွာသွားတာနည်းသွားတဲ့အခြေအနေမှာတွေ့ရပေမဲ့လည်းအခုကတော့နည်းနည်းဒီဘင်္ဂလားဒေ့ရှ်နောက်ပိုင်းမှာပေါ့ဒီဖီအားနဲ့ရံဝန်တစ်ခုဖြစ်ပြီးတော့မိုးရွာမယ့်အခြေအနေလေးရှိတယ်ပေါ့နော်ရံများဘူးအများကြီးမဟုတ်ပေမဲ့လည်းပေါ့နော်မြမပြည်ကမိုးနေနေရွာနဲ့မိုးကြီးနိုင်တဲ့အခြေအနေဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်တင်ဆက်ပေးတာဖြစ်ပါတယ်တစ်ချက်တော့တွားကြည့်လာအောင်နော်လာမယ့်25ရက်နေ့မနေ့6နိုင်မှာတော့မိုးဟာဆိုရင်ရခိုင်ပြည်နယ်နဲ့ချင်းတောင်တန်းရဲ့တောင်ဘက်မှာမိုးသီးထန်စွာရွာသွန်းပြီးတော့မန္တလေးအထက်ရှမ်းပြည်နယ်မှာဆိုရင်မိုးများစွာကွာသုံးနိုင်မယ်အနေထားကိုတွေ့ရပါလာမယ့်25ရက်နေ့နေ့လယ်12နာရီရောက်တဲ့အချိန်မှာဆိုရင်တော့ဒီမှာဒီနေ့လည်းပါနော်ထက်ပမာပြီးဒီကုလုံးဟာမိုးတီးထန်စွာရွာသွန်းပြီးတော့အောက်ပမာပြီးမှာမိုးအနှဲငယ်ဒါရွာရဲဆိုပေမဲ့လည်းရန်ကုန်တိုင်းအီယာဝီတိုင်းမှာတက်လက်ပြီးတော့မိုးများနိုင်တဲ့အခြေအနေရှိပါ25ရက်နေ့နေ့လယ်12နာရီကနေပြီးတော့ညနေ6နာရီတွဲမှာဆိုရင်ချင်းတောင်တန်းနဲ့ကချင်ပြည်နယ်မှာကျုပ်တည်းရဲ့မိုးတီးထန်စွာရွာသလိုပဲရှမ်းပြည်မှာလည်းမိုးတီးထန်စွာရွာနိုင်တဲ့အနေအထားတွေ့ရပါတယ်။25ရက်နေ့ညနေ6နာရီကနေပြီးတော့ည12နာရီမှာဆိုလို့ရှိရင်ရှမ်းပြည်မှာမိုးကြီးသွားနိုင်တဲ့အနေအထားကိုကျွန်တော်တို့တွေ့နေရပါတယ်။ဒါဆိုလို့ရှိရင်နမ်ဆန်တို့တောင်ကြီးတို့နားမှာလွယ်လွန်နားမှာဖြစ်ပါတယ်။တတိထားဖို့လိုပါတယ်။ချင်းတောင်နားမှာလည်းအော်ဒီလိုဆက်ပြီးတော့မိုးရွာမယ်ဆိုလို့ရှင်ချင်းတောင်တန်းရေနေရာဒေသအချို့တွေမှာတောင်ပြိုခြင်းနဲ့ကြုံတွေ့ရနိုင်တဲ့အနေအထားရှိပါ26ရက်နေ့မနေ့တနာရီကနေတော့မနေ့6နာရီခွဲမှာမြကြီးလာဖားကန်ချင်းတောင်တန်းတစ်ခုလုံးမှာနေရာကွက်ပြီးတော့မိုးကြီးနိုင်တယ်လို့ပဲရှမ်းပြည်မှာဆက်လက်ပြီးတော့မိုးကြီးပါမယ်ဒီအတွက်ကြောင့်မလို့ AR မြစ်နဲ့ချင်းတွင်းမြစ်မှာနေထိုင်တဲ့လူတွေအထူးဒီတာဒီစင်ပါ26ရက်နေ့တော့เนาะဒါ26ရက်နေ့မနေ့6နိုင်ရနေတော့နေ့လည်း7နိုင်တွန်းမှာဆိုရင်လဲတက်လက်ပြီးတော့ကချင်ပြည်နယ်နဲ့စကားတိုင်းတစ်ပိုင်းတက်လက်မိုးကြီးသလိုပဲရှမ်းပြည်နယ်အရှေ့မြောက်ဒေသမှာမိုးကြီးပါတယ်ရန်ကုန်တိုင်းအီယာဝီတိုင်းမှာတက်ပြီးတော့မိုးများနေပါတယ်မြမပြည်11ကတော့ဖွက်ကြားမှုသာရရှိနိုင်တဲ့ဒါတွေ့ရအောင်26ရက်နေ့ညနေပိုင်းမှာဆိုရင်လဲမိုးအနေငယ်ကျော့သွားတယ်ဆိုရင်ပဲလေချင်းပြည်နယ်မှာတက်လက်ပြီးတော့
မိုးကြီးနိုင်ပါတယ်26ရက်နေ့ည12နာရီမှာသူနီးလကောင်းပါပဲကြီးတော့ကြောက်မလို့ကျွန်တော်တို့ပြောလို့ရတာချင်းတောင်တောင်မှာ12နာရီဇက်တိုင်မိုးတီးထန်စွာရွာသွန်းနိုင်တဲ့အနေအထားဖြစ်ပြီးတော့ရှမ်းပြည်အောက်ပိုင်းပါလဲဆက်လက်ပြီးတော့မိုးကြီးနိုင်တဲ့အနေအထားတွေဖြစ်ပါတယ်ကျွန်တော်တို့တင်ပြခဲ့တဲ့မိုးရွာနိုင်တဲ့သတိပေးချက်တွေဟာမိမိတို့တွေမကဘဲနဲ့မိမိတို့မိတ်ဆွေတွေမိမိတို့ဆွေမျိုးတွေသိချင်ရအတွက်ပြန်လဲဝေမျှဖို့ဖြစ်ပါတယ်ကဲဒါကတော့နော်ဒီ25-26အတွက်မိုးလေဝသသတင်းလေးပဲဖြစ်ပါတယ်နော်ဟုတ်ကဲ့နောက်ထပ်ပေါ့နော်ကျွန်တော်တို့ကျွန်တော်သတင်းကောင်းလေးတွေပဲရွေးချယ်ပြီးတော့ပေါ့နော်လူရင်းတူရှင်းတင်ဆက်ပြီးတော့ပါမယ်နော်ဟုတ်ကဲ့ပထမဆုံးသတင်းတစ်ပုတ်အနေနဲ့တော့ရေစကြိုမြို့နယ်စစ်မရဲရွာပြူစောရီစခန်းကိုတိုက်ခတ်ခံရပြီးနောက်စခန်းဆွတ်ခွာထွက်ပြေးသွားကြတယ်လို့သတင်းရရှိပါတယ်ပေါ့နော်အဲ့တော့ပြူစောထီးရွာတွေကတော်တော်ရွာပြီးတွေ့ရအခုမှပြုတ်နေတာတွေ့ရပါတယ်နော်ဟုတ်ကဲ့ကျွန်တော်တို့သတင်းတစ်ပုတ်အနေနဲ့ပါနော်စစ်ကောင်စီတန်လျင်စီနဲ့စစ်လက်နက်ပစ္စည်းများမရောက်ရှိရန်နဲ့ခွက်ကောင်းဆောင်များတိုက်တွန်းဆိုတဲ့သတင်းပဲဖြစ်ပါတယ်နော်အဲ့တော့ကမ္ဘာနိုင်ငံအားလုံးကိုအမေရိကန်အိန္ဒိယဂျပန်ဩစတြေးလျလေးနိုင်ငံကောင်းဆောင်များကတိုက်တွန်းထားပါတယ်ဆိုတဲ့သတင်းကောင်းလေးပဲဖြစ်ပါတယ်နော်โอเคနောက်ထပ်သတင်းတစ်ပုတ်ကတော့ဟိုနေ့ကမူဆယ်မှာပြစ်ခတ်မှုဖြစ်ခဲ့တယ်ပေါ့နော်အဲ့ပြစ်ခတ်မှုနဲ့ပတ်သက်ပြီးတဲ့သတင်းတွေလေးဖြစ်ပါတယ်မူဆယ်ပြစ်ခတ်မှုတွေနဲ့ခါလာရ68တရင်မှုနဲ့မူဆယ်လူကုန်တာရေးတပ်ဖွဲ့မှုဒဏ်ရာရသွားတယ်ဆိုတဲ့သတင်းတွေဖြစ်ပါတယ်အဲ့တော့တို့ရဲ့ဒီစစ်ကောင်စီနဲ့ပြည်သူစစ်တွေရဲ့တိုက်ပွဲမှာဒီတရင်မှုတွေပါတို့တိခိုက်ကုန်တဲ့အခြေအနေလေးဖြစ်ပါတယ်နော်အခြေချင်းတွေခြားကြတာဖြစ်ပါတယ်ဒါမျိုးကတော့ခြားပါစေနော်နောက်ထပ်သတင်းကောင်းလေးတစ်ပုတ်ကတော့နော်တကယ်ရန်ကောင်းတဲ့သတင်းဖြစ်ပါတယ် UNG နဲ့ KIA AA CNF တို့ကို ICWA စီနီဘွဲ့တက်ရောက်ဖို့အိန္ဒိယကဖိတ်ကြားဆိုတဲ့သတင်းပဲဖြစ်ပါတယ်နော်တကယ်ပဲထူးခြားတဲ့သတင်းလည်းဖြစ်တယ်တကယ်ပဲသတင်းကောင်းဖြစ်မယ်လို့လည်းမျှော်လင့်နေတယ်ပေါ့နော်ဒီမှာတော့အသေးစိတ်ရေးထားပါတယ်နော်အဲ့တော့ဒီသတင်းကိုကြီးညာထားတဲ့ဗီဒီယိုဖိုင်လေးကိုလည်းကျွန်တော်တစ်ချက်လောက်ဖွင့်ကြည့်လိုက်အောင်နော်မြန်မာစစ်အစိုးရကိုဆန့်ကျင်နေတဲ့အတိုက်ခံအင်အားစုတွေကို Federal ဆိုင်ရာစီနီဘွဲ့တက်ရောက်ဖို့အိန္ဒိယကဖိတ်ခေါ်လိုက်တယ်လို့ရိုက်တာသတင်းကိုကိုကာပြီး BD News 24မှာသတင်းဖော်ပြထားပါတယ်။ဖိတ်ကြားထားတဲ့အဖွဲ့ဝင်အထင်မှာအိန္ဒိယနိုင်ငံနဲ့နီနမိတ်ရှင်ထိဆက်နေတဲ့ရှင်းရခိုင်နဲ့ကရှင်ပြည်နယ်ကတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေနဲ့စင်ပြိုင်အစိုးရဖြစ်တဲ့အမျိုးသားညီညွတ်ရေးအစိုးရ NUG တို့ပါဝင်နေလို့ဆိုပါတယ်။ထူးခြားနော်လက်နက်ကိုင်အဖွဲ့ဝင်အထင်မှာတော့အိန္ဒိယနဲ့နီနမိတ်ရှင်ထိဆက်နေတဲ့ရခိုင်ပြည်နယ်ကအရေးပါတဲ့နေမြေတွေကိုထိန်းချုပ်ထားတဲ့အာရခတက်တော် AA နဲ့မြန်မာ့အင်အားကြီးလက်နက်ကိုင်အဖွဲ့အစည်းတစ်ခုဖြစ်တဲ့ကရှင်လူမျိုးရေးတမတော် KIA တို့ပါဝင်နေလို့ဆိုပါတယ်ဒီတွစ်ဆုံနီနော့ဖလေဘွေးကိုအိန္ဒိယအစိုးရရဲ့ရန်ပုံဝင်နဲ့ကျင်းပမှာဖြစ်ပြီးအိန္ဒိယနိုင်ငံခြားရေးဝန်ကြီးပါဝင်တဲ့အိန္ဒိယကမ္ဘာရေးရာကောင်စီ ICWA ကအင်ရှင်အဖြစ်လက်ခံကျင်းပမှာဖြစ်တယ်လို့ဆိုပါတယ်နီနော့ဖလေဘွေးကိုအိန္ဒိယနိုင်ငံနယူးဒေလီမြို့မှာနိုဝင်ဘာလလီမှာကျင်းပမှာဖြစ်တယ်လို့သိရပါတယ်။ဒီနီနော့ဖလေဘွေးနဲ့ပတ်သက်ပြီးအာရခတက်တော် AA ရဲ့သဘောထားကိုနိုရင်းဇရာကဆက်သွယ်မြင်းမြန်းနေစေဖြစ်ပါတယ်။ကဲနော်သတင်းကောင်းလေးပါပဲနော်။အဲ့တော့ဒီ MMDA နဲ့ TLL မပေါ ውላ လို့ဒီထဲမှာတော့မရေးထားပေမဲ့ပေါ့နော်။သူတို့တွေလည်းပါတယ်ဆိုတဲ့အခြေအနေလေးတွေ့ရတယ်ပေါ့နော်။အဲ့ဒီအကြောင်းကိုဒီကျော်မင်းတို့ဘက်ကရက်ွက်ကလည်းဒီသတင်းကိုကြားတော့တော်တော်လေးကိုသိပြက်နေတာတွေ့ရမယ်နော်။အဲ့တော့ကျော်မင်းဘာတွေပြောလဲဘယ်လိုမျိုးတွေတုံးတက်ထားလဲဆိုတော့တခြားကြည့်အောင်နော်။သတင်းထဏာမှာ right သတင်းကဘာတွေတက်လာလဲဆိုတော့ Lotion နားလည်အောင်ပြောရရင်တော့ Constitutionalism နဲ့ Federalism ဆိုတဲ့ခေါင်းစဉ်နဲ့အိန္ဒိယရဲ့နော်ကမ္ဘာရေးရာကောင်စီဆိုတဲ့ ICWA ကနေပြီးတော့နော် ICW ကနေပြီးတော့မြန်မာကလက်နက်ကိုင်တွေနိုင်ငံရေးပါတီတွေပွဲစည်းအကုန်လုံးဖိတ်ထားတဲ့ဖိတ်ဖို့စူးစမ်းတဲ့အစီအစဉ်တွေ့ဆုံပေးဖို့အစီအစဉ်အိန္ဒိယမှာရုပ်တရက်ဒီကောင်တွေအကုန်လုံးဆုံပေးမဲ့အစီအစဉ်အဲ့ဒီအစီအစဉ်ကြီးက Rider သတင်းထဏာမှာစပေါက်ကြားသွားတယ်ပေါက်ကြားသွားတော့ကျွန်တော်လည်းအခုတော့ပြောရတယ်ပေါ့နော်မီဒီယာတွေမှာအခုဆိုဒီနေ့ဆိုရင်ခင်ဗျားတို့အဲ့ဒီသတင်းတွေသတင်းထဏာတော်များတွေ့ရပြီအဲ့တော့ကျွန်တော်သိထားတဲ့ information ကိုကျွန်တော်ပြပြပါမယ်အခုတော့ကျွန်တော်ပြပြပါမယ်အားလုံးဒီသတင်းကဒီလိုကြီးကျွေးလောင်ကျေလောင်သွားပြီဆိုတော့ကျွန်တော်ပြောရတာပေါ့နော်အဲ့တော့ဒီစီစဉ်ကအိန္ဒိယကဘယ်လိုစီစဉ်လိုက်တာလဲရုပ်တရက်ဆိုရင်တော့ကျွန်တော်ဒီအစီအစဉ်ကိုမသိရင်တော့အိန္ဒိယရဲ့လောက်ရကိုကျွန်တော်ကန့်ကွက်ရမှာထိဆောင်ကန့်ကွက်မှာဟုတ်တော့ဒီအစီအစဉ်ကိုကျွန်တော်ကလွန်ခဲ့တဲ့တလကွယ်လောက်တည်းကကျွန်တော်သိနေပြီသိနေပြီလားဘာကြောင့်လဲဆိုတော့ဟိုထားပါတော့ကျွန်တော်ကိစ္စတစ်ခုရှိတယ်ပြောသေးဘူးဒါကတော့ကျွန်တော်စီစဉ်ပြတ်သွားတဲ့ကိစ္စတစ်ခုကြောင့်ပြောသေးတာထားပါတော့အိန္ဒိယကစီစဉ်နေတဲ့ပုံစံကတစ်ချက်ကသူစီစဉ်နေပုံစံဒီထဲမှာပါတဲ့ကိစ္စခဏတော့တချို့ကဝါရဖြန်တာပုံစံမျိုးကိုဖန်တယ်။အဲ့ဖြန်တဲ့ကိစ္စကိုလည်းတက်ပြပြမယ်။အိန္ဒိယကစီစဉ်တာကမြန်မာပြည်တွင်းကနိုင်ငံရေးပါတီတွေနိုင်ငံရေးပါတီတွေပါတီတွေထဲမှာသူရွေးသူစဉ်းစား list လုပ်ထားတဲ့ပါတီရှိတယ်။သူတို့လုပ်ထား list လုပ်ထားတဲ့ပါတီရှိတယ်။အဲ့ပါတီတွေရဲ့နောက်တစ်ခုကဒီ 7AO Alliance ဆိုတဲ့အုပ်စုတွေက
အုပ်စုအုပ်စုရေပေါ့ဗျာအုပ်စုရေနောက်တစ်ခါအခုလက်ရှိနိုင်ငံတော်တက်မတော်ပုံကန်တော်လန်တိုက်ခိုက်နေတဲ့တဘုံအုပ်စုရေအဲ့ဒီအုပ်စု၃စုလို့ပဲ NUG ရေအဲ့အကုန်လုံးပြောရင်တော့ all inclusive ဆိုအဲ့ဒါကိုပြောတာပွင့်လင်းပြောရဲ NLD ကလေးက NLD တဲကပြတ်သွားတဲ့ NLD ပါတီပြတ်သွားပြီပြတ်သွားတဲ့အဲ့ဒီ NLD တဲကဟိုလက်ကြံနေပေါ့နော်လက်ကြံနေပေါ့ငင်းအချမ်းမဖက်ဖက်ငင်းချမ်းသွားနိုင်ငံရေးလှုပ်ရှားတဲ့အုပ်စုနဲ့ NLD မှာတော့ဒီလိုနိုင်ငံရေးကိုနိုင်ငံရေးလို့လုပ်တယ်ဆိုတဲ့အုပ်စုကအသက်တစုရှိအဲ့နှစ်စုကွဲပါတယ်စကားပြောရရှိတယ်ဒါယုံကြည်မှယုံပါ NLD ထဲမှာအဲ့ဇွန်းအိုးတလောက PDF တွေဖမ်းသွားပြီးတော့ပြန်လွတ်ပြီလို့လည်းပြောရမယ်တခါမှတော့လူမမြင်ရသေးဘူးလွတ်တယ်ဆိုတော့အတန်လည်းမကြသေးဘူးဥဝင်းမြောင်လဲကိုယ်ဆော်ပိုင်းတော့အဲ့ဒီ NGO ရဲ့အစည်းအဝေးတွေတက်ခဲ့ဘူးလေနောက်မှမင်းတို့ဟာကွာရောအကြမ်းဖက်မဖက်နိုင်ငံရေးဝါဒမဟုတ်ဘူးငါတို့ကွဲသွားတာကတသက်တလိုင်းနော်အုပ်အဲ့တော့အုပ်စုကွဲသွားတာတလိုင်းအခုအဲ့တော့ပြည်တွင်းမှာကြံနေခဲ့တဲ့အကြမ်းဖက်နိုင်ငံရေးလှုပ်ရှားမှုကိုကင်တွဲသွားနေနိုင်ငံနီလန်သွားနေတဲ့ NLD ပါတီဝင်အချို့လည်းဖိတ်ကြားခံရတယ်တချို့နိုင်ငံသမားတွေဖိတ်ကြားခံထားပြီးပြီလုံခဲ့တဲ့တလခွဲလောက်ကိုလည်းဖိတ်ကြားခံပြီးပြီကျွန်တော်သိတယ်ဖိတ်ကြားခံပြီးပြီသူတို့ကလည်းမပြောဘူးကျွန်တော်ကိုဗဇာကြီးတွေပိတ်နေတယ်ကျွန်တော်လည်းသိတာပေါ့ကျွန်တော်သိတယ်ဒါပေမဲ့ပိတ်နေတယ်ဒါပေမဲ့ဟိုဖိတ်ထားပြီးပြီဒါပေမဲ့အဲ့ဒီအစီအစဉ်ကမဖြစ်မချင်းမဖြစ်သေးမချင်းအကုန်လုံးကလာဝါလုထားရတာ7 year ကိုလိုင်းရလဲလာဝါလုထားရတယ်နောက်တစ်ခုကခုပြောနေတဲ့ NUG KIA AAအစရှိတဲ့အုပ်စုတွေပေါ့ဗျာအဲ့လို SPC တွေနိုင်ငံတော်ပုံကန်နေတဲ့အုပ်စုတွေပေါ့တပုံထနေတဲ့အုပ်စုတွေအဲ့ဒီအုပ်စုတွေအကုန်လုံးကိုလည်းရှင်းပြတော့အိန္ဒိယဖိတ်တယ်ဒါပေမဲ့အဲ့ဒီလိုဖိတ်ဖို့ကိစ္စတွေအတွက်ကိုနောက်ွယ်မှာဇလန်တစ်ခုရှိတယ်တခုရှိအဲ့ဇလန်ကဘာလဲလို့မင်းအိန္ဒိယကအဲ့ဒီလိုအစီအစဉ်စီစဉ်ဖို့အတွက်နော်အိန္ဒိယနိုင်ငံတိုင်းဝန်ကြီးဂျင်းရှန်ကဂျင်းဂျင်းဘယ်လိုကလဲဂျင်းရှန်ကဟိုလီခေါ်တတ်တယ်ကတော့ဂျင်းရှန်ကအဲ့ဒီနိုင်ငံတိုင်းဝန်ကြီးအဲ့ဒီလူကအရန်ကိုပန်းတတ်တယ်အဲ့ဒီလူကတော်တော်တော်တဲ့လူတော်ပါတယ်အိန္ဒိယမှာတော်တော်တော်တယ်အရင်ချင်းရှိတယ်စကားပြောတာအစားလေလူကြမ်းကြမ်းမမလက်ပဲပြောရတဲ့ထင်မှာပါတယ်အဲ့လူကတော်တယ်တော်တယ်အဲ့လူအဲ့တော့ तू ကသူလည်းပါဝင်နေ ICW ဆိုတဲ့အဖွဲ့ကနေပြီးတော့ तू ကအိန္ဒိယရဲ့အစိုးရရဲ့အစီအစဉ်လို့တိုက်ရမပြောပဲအိန္ဒိယရဲ့အစိုးရပါပါတယ်ပေါ့ဗျာဒီစီတိုင်းပါတယ်ဒါပါပြီးသားအိန္ဒိယအစိုးရအစီအစဉ်ပါတယ်ပြောရဒါပေမဲ့ तू ကကြားခံလိုက်တယ်ခုနအိန္ဒိယကမ္ဘာကြီးကကောင်စီလို့ခေါ်တဲ့ ICWA ဆိုတဲ့အဖွဲ့နဲ့ तू အဲ့အဖွဲ့နဲ့တစ်စိဖိတ်ကြားရဆိုပြီးလုပ်တယ်အဲ့ဖိတ်ကြားမှုကိုနတ်ဆကစီကိုအတိပေးပြီးသွားပြီဟောမို့အတိပေးပြီလို့ကျွန်တော်ပြောလိုက်မိပြီထင်တယ်နော်ဒုက္ခကတူချောင်းတော်ဖြစ်နေပေါ့နော်ပြောတာတွေကလိမ့်မယ်လို့ပဲမှတ်ပေါ့နော်အပြစ်တိပေးလိမ့်မယ်အဲ့တော့နတ်ဆကဘက်ကလဲသွားစဉ်းစားတယ်နိုင်ငံရေးပါတီတွေကလည်းဒီဘက်ကသွားမယ်ဒါပေမဲ့အားလုံးကိုချိန်ထားတာမဟုတ်ဘူးဟိုရောက်တော့မှအကုန်လုံးကဘယ်သူပါလဲပါလဲဆိုမသိဘူးဟိုတော့မှပါလဲလူတွေကဟာခမက်ပါလဲခမက်ပါလဲခမက်အဲ့လိုအဲ့လို surprise ပေါ့နော် surprise ပေါ့သူရဲ့ဒီနာဆာကမဖိတ်တာတော့သိကြပါရဲ့နော်ဖိတ်ရင်တောင်မှဒီလိုမျိုး surprise လုပ်လို့မှမရပါနဲ့နော်ဘယ်သူတွေပါမလဲဆိုတော့တိခွင့်ရှိတယ်ဒီဖိတ်ခံရတဲ့လူတွေအဲ့တော့သူတို့တွေ့ချင်တဲ့လူမှတွေ့မှာပေါ့ဟုတ်တယ်မလားသူကသူပြောနေချင်တဲ့ပုံစံကနာဆာကပါလာမယ်သူတို့ဒီအပြစ်ခက်ပါညာကိစ္စတွေအမှန်ဆိုသူတို့စဉ်းစားတတ်တယ်ဆိုရင်ဒါခိုးချောင်ခိုးဝေးတောင်ဖြစ်နေသေးတယ်နော်သူတို့ကအဲ့တော့ဘာပဲပြောပါမနော်ဒီသတင်းနဲ့ပတ်သက်ပြီးတော့သူတို့ဘက်မှာတော်တော်လေးကိုအာကြည့်ကွဲနေတယ်တုံလုံးနေတယ်ဆိုတာတွေ့ရတယ်ပေါ့နော်အဲ့တော့ဒီရဲ့ဥစ္စာတွေကဒီ AA ရဲ့နေမည်သိမ့်ပိုက်မှုတွေ KN ရဲ့နေမည်သိမ့်ပိုက်မှုတွေပတ်သက်ပြီးအိန္ဒိယရဲ့အကျိုးစီးပွားရေးနဲ့ပတ်သက်ပြီးပြောမယ့်ကိစ္စမျိုးတွေလည်းဖြစ်လာနိုင်တယ်ပေါ့နော်ဘာပဲပြောပါရွေးတစ်ခုဖြစ်လာတဲ့အတွက်တကယ်ပဲကြိုးဆိုပါရနော်နောက်ထပ်ရခိုင်သတင်းလေးပေါ့နော်ဒီရခိုင်မှာရှိတဲ့ပို့ဗိုလ်မှူးချုပ်သူရီထွန်းကိုမိရင်နဲ့ AA ကတိတ်တရားပြိမယ်ဆိုစုချထားတယ်ဆိုတဲ့အကြောင်းလေးပြောထားတဲ့ဗီဒီယိုဖိုင်လေးချက်ကြည့်အောင်နော်အိုင်နာခခငါနေချာဆောင်တကတက်မောက်မှုဗိုလ်မှူးချုပ်သူရီထွန်းကိုအရှင်ရရင်အရခတ်တော်အေးကစက်သိန်းတရာပေးမေးဆိုပြီးစူကြီးငွေထုတ်ထားတယ်လို့တက်တော်တက်ဖို့ဝင်တွေကိုအတီးပေးထားတယ်လို့ပြောဆိုနေကြပါတယ်တမမုံဘုံမှုရှုပ်သူရင်ထွန်းဟာမောင်တော်မြို့မှာနောက်ဆုံးအထိကျန်နေခဲ့တဲ့နာခခငါတက်ရင်မှာအထိုင်ချပြီးခုခံနေတဲ့အမတ်ဆက်ငါစစ်စင်ကြီးကိုကီယီမုံတမမုံတယောက်ဖြစ်တယ်လို့သိရပါတယ်အဲ့ဒီလိုစက်သိန်းတရာစူကြီးငွေထုတ်ထားတာကိုဒေသခံတွေအကြားပြောဆိုနေကြပါမယ်လေအာရခတက်တော်ကတော့တစုံတရာတရားဝင်ထုတ်ပြန်ထားတာမရှိလို့သိရှာအတည်ပြုနိုင်တာတော့မရှိသေးပါဘူး။နာခခငါတက်ရင်ကိုဘူတီတောင်အခြေဆိုင်အမတ်ဆက်ငါစစ်စင်ရေးကိုကေးမှုဌာနချုပ်အဖြစ်သတ်မှတ်ပြီးဘိုးမှုရှုပ်သူရင်ထွန်းကိုယ်တိုင်ဥဆောင်ခုခံနေတယ်လို့စစ်ကောင်စီတက်အတိုင်းဝိုင်းစီကနေသိရပါတယ်။အာရခတက်တော်ကလည်းအဲ့ဒီစခန်းကိုလေးဖက်လေးတန်ကဝိုင်းဝန်းပိတ်ဆို့ထားပါတယ်။ဘိုးမှုရှုပ်သူရင်ထွန်းဟာနေချားဆောင်တက်ဖွဲ့တွေကိုရိတ်ခါအလုံးလောက်ထောက်ပံ့ပေးတာမရှိတဲ့အပြင်တက်ဆုတ်လာသူတွေကိုအသေးပြတ်သက်ဖို့နာခခငါတက်တွင်းကစနိုက်ပါတမားတွေကိုအမိန့်ထုတ်ခဲ့တယ်လို့စစ်လော်ဘီ channel တွေမှာရုပ်သံတွေနဲ့ဖော်ထုတ်ပြောဆိုတာတွေလေးပေါ်ထွက်ခဲ့ပါတယ်ဟုတ်ပြီကျွန်တော်ပေါ့နော်ဒီကရင်နီပင်နယ်မှာပြန်လည်ပြီးတော့ထူထောင်ရေးတွေလုပ်နေတယ်ဘူကြီးနီမျိုးစင်ရဲ့လှုပ်ရှားမှုတွေလည်းတစ်ချက်လောက်တော့ကြည့်လာအောင်နော်ကြာခေါ်နေကြတယ်တကယ်တော့
ျွန်တော်ကန့်ကွက်ပါတယ်ခွေးလို့ခေါ်တာကိုကျွန်တော်အနေနဲ့စာနာမှုမျိုးများစွာနဲ့တွေးမိတဲ့အခါမှာဖက်စစ်ကြမ်းဖက်စစ်ရှုံးမင်းအွန်လိုင်းရဲ့လက်ပါစီတက်တွေကိုစစ်ခွေးလို့ခေါ်တဲ့အတုံးလုံးကျွန်တော်ပြင်းပြင်းထန်ထန်ကန့်ကွက်တယ်ဘာကြောင့်လဲဆိုတော့ခွေးလို့ခေါ်တဲ့အိမ်မွေးတိရစ္ဆာန်ခွေးလေးတွေဟာသမင်းကျွေးတဲ့ကိုယ့်ရဲ့အိမ်ရှင်ကိုယ့်သခင်ကိုအသက်ဆုံးပြီးတော့တော့မှသူကတစ္ဆာဆောက်နေကြတယ်ခွေးဆိုတာအသိဉာဏ်မရှိဘူးတော့တိရစ္ဆာန်တော့အဲဒါမဲ့သူ့မှာတိရစ္ဆာန်သာသာအသိဉာဏ်ဆိုပေမဲ့သူရှိလောက်တဲ့အသိဉာဏ်လေးနဲ့သူ့ကိုသမင်းကျွေးတဲ့သခင်ကိုတစ္ဆာရှိတယ်ခွေးကျွန်တော်တို့ကတော့အစိမ့်နေတဲ့သဘောနဲ့ခြံဆောင်ခွေးအိမ်ဆောင်ခွေးခွေးဆိုပြီးတော့လက်ရှိဖက်စစ်မင်းအောင်လိုင်ရဲ့အဲလက်ပါစီတွေကိုခွေးလို့ခေါ်တာကျွန်တော်ကတော့လုံးလုံးကန့်ကွက်တယ်ခွေးကတစ္ဆာရှိတယ်ပြည်သူပေးထားတဲ့လစာပြည်သူရှိရာအခွန်မှန်တာပြည်သူအားလုံးပိုင်တဲ့နိုင်ငံတော်ရဲ့တရားစရာတွေရောင်းချလိုက်ရတဲ့ဝင်ငွေတွေနဲ့ပြည်သူပိုင်ငွေတွေကိုအသုံးပြုပြီးတော့ပြည်သူကိုတစ္ဆာဆောင်ပြပြီးကာကွယ်ဆောင်ရှောက်ပါမယ်လို့နေ့စဉ်တစ္ဆာဆိုနေပြီးပြည်သူတရားလုံးကိုရန်သူလိုသဘောထားပြန်လဲရရက်ဆက်ဆက်တပ်ဖြတ်နေတဲ့နှိမ်နင်းနေတဲ့ဖက်စစ်အကြမ်းဖက်စစ်အာဏာရှင်လူမျိုးတွေတပ်ဖြတ်မှုတရားခံမင်းအွန်လိုင်းခိုင်းသမျှလိုက်လုံနေတဲ့အကောင်တွေကိုခွေးလို့မခေါ်ပါနဲ့မိစ္ဆာကောင်တွေလို့ခေါ်ပါဘူးဒါမြင်နေရမြင်ခွင့်ရစစ်မိစ္ဆာကောင်တွေရရက်ဆက်ဆက်မီးရှို့သွားတဲ့တိုင်းရင်းသားကြေးရွာပြည်သူလူထုတွေရဲ့ပိုင်ဆိုင်မှုတွေဖြစ်ပါရိုးသားသားဆက်ချုပ်စားတဲ့ဆက်ချုပ်ခုံလေးတွေကလေးလေးတွေကြောင်းသွားရတဲ့စပင်းလေးတွေသူတို့လဲတဲ့ကြားတဲ့ကြောင်းသွားကြောင်းကျူလုပ်တဲ့ဆိုင်ကယ်လေးတွေသူတို့ဆောင်းတဲ့ကမောက်လေးတွေဒါဒီဆိုအခုဒါရရွာပျက်စီးနေတဲ့မြေငွေတွေဒါသူတို့အိမ်တွေအခုမီးရှို့ခံရလို့ဖြစ်တယ်လို့နေနေကြရတဲ့အနေထားဟောင်းမှဆိုအပုံလိုက်ပြီးတော့ပုံပြီးဆိုးရွားတာအခုဒီနားတစ်ခွင်ဆိုကျွန်တော်တို့ခြေောက်ကိုရဲရဲမြေချဖို့ကျွန်တော်တို့ဟိုမကြိုးစားရဲသေးဘူးပေါ့ဘာလို့မိုင်းမရှင်းနိုင်သေးဘူးရသမျှထွန်ကျစ်လို့အရာတွေရသမျှဘိုင်းချလို့ကိရိယာတွေကျွန်တော်တို့ရှင်းရပြီးမယ်ဒီသားပောင်းဝင်းကျင်ပါတယ်ဆွတ်လွတ်သွားတယ်ခြေောက်၃ချောင်းမကရှိတယ်လို့ငါကပြောပါတယ်ဒီနားတစ်ခွင်မှာနေကိုခြေောက်သူတို့ပစ္စည်းလေးသူတို့ဝင်သိရင်သူတို့ပစ္စည်းလေးသူတို့ဝင်ရှာရင်နဲ့မိုင်းနေမိပြီးတော့စစ်မိတ်စာတွေကမိုင်းမှာထောင်သွားခဲ့တယ်သူတို့မီးရှို့ပြီးရင်းနဲ့မလာဘူးဘယ်ရောဒေသခံတွေပြန်လာတဲ့ခါမှာအတိဒုက္ခရောက်မိုင်းနေအိမ်နေကြတယ်မအားကြီးထောင်ထားခဲ့တယ်အဲ့တော့ကလေးလေးတွေကောင်းသူတွေကိုယ့်အိမ်ကိုပြန်လာပြီးတော့ကိုယ့်ပစ္စည်းလေးကိုထွန်ရလေးထွန်ရမဲ့ပစ္စည်းလေးလာယူတဲ့လူတွေဒီနားဝင်းကျင်ပါတယ်၃ယောက်ခြေောက်ပြတ်ထားတယ်ခြေောက်ဆွတ်လွတ်ထားတယ်စစ်မိတ်စာစခွေးလိုမခေါ်နဲ့ခွေးစင်ကခွေးရတစ္ဆာရှိတယ်ခွေးနဲ့နိုင်ခွေးတစ်ကကြတယ်အဲ့တော့စစ်မိတ်စာတွေရဲ့ရှို့သွားတယ်မီးရှို့သွားလို့ဖြည့်စည်းသွားတယ်ပြည်သူတွေရဲ့ပိုင်ဆိုင်မှုတွေဖြစ်အခုကျွန်တော်ဒီကြောကြေးရွာလေးမှာပြန်လဲထူထောင်ရင်းနဲ့စာတင်ကြောင်းစပြီးခွင့်လန်းနိုင်ဖို့ကျွန်တော်ကူညီပေးသွားဖို့မြေပြင်ရောက်ရှိလာတာဖြစ်တယ်ဆရာဆရာဖွဲ့ကလမ်းလျှောက်လာမှာနော်အောက်လဲဒီကိုဖလုတ်တိုင်ဟောက်ရဲ့ဒါနော်မိုင်းနေတာမိုင်းမီရှိနေတာစုံစားပြီးသွားရနော်ပြည်သူတွေရဲ့ဟိုခြေကံတိုင်းသားလူတန်းစားတွေရဲ့လက်ရှိဘဝအမြင်နေထားပါတိမ်လုံးဘုံကျက်ခံလိုက်ရတော့လုံးဝပျက်စီးသွားတယ်ဆစ်ဆောင်စခန်းကြီးမှာသူတို့အတိဒုက္ခရောက်ဆောင်နေခဲ့ကြတယ်အခုတော့မဖြစ်မနေကိုယ့်အိမ်ကိုပြန်နေဖို့ကြိုးစားတဲ့ခါကျလဲဆောက်လုပ်နိုင်ဖို့ငွေကြေးရမရှိမရှိတော့မီးလောင်သွားတဲ့တပြားတွေနဲ့ကြံ့ရင်ခဲ့တဲ့အိမ်သားလိုအဆောက်အအုံမှာအဖီလေးတွေမိုးပြီးတော့ဒီနေရာမှာပဲရောက်အောင်အေးရတယ်တပြား၃ချက်စာလောက်ပမာဏအောက်မှာပဲတမိတို့ဘုံကျက်အိတ်ကြရတယ်မလဲနော်ကြီးမားတဲ့ခက်ခဲတွေကိုအန်တုရင်ဆိုင်ကြော်ဖြတ်ပြီးတော့ပြည်သူတွေကဖက်စစ်အကြမ်းဖက်အာဏာရှင်စနစ်တို့ပြည်တော်စုမီကနေလုံးဝပျောက်ကွယ်သွားမှဖြစ်လိမ့်ဖြစ်မယ်ဖက်စစ်အကြမ်းဖက်အာဏာရှင်စနစ်ရှိနေသေးသမျှငါတို့လူသားတွေရဲ့လူနေမှုဘဝတွေအေးချမ်းသာရာလုံခြုံတဲ့ဘဝတွေမရနိုင်ဘူးဆိုတဲ့ယုံကြည်ချက်တွေနဲ့တောက်ခံရုန်းကန်ပြီးတော့အခုလိုအန်တုကြော်ဖြတ်နေကြတာဖြစ်တယ်ဒါမြေပြင်ကပြည်သူတရလုံးရဲ့မလျှော့သောဇွဲနဲ့ဖက်စစ်မိစ္ဆာတွေကိုမြမမီကအပီးနှင်နိုင်ဖို့ယုံကြည်ချက်တွေသာဖြစ်တယ်။ကဲဒါကတော့ဘွေးနေမျိုးစင်ပြီးလို့ဖြစ်ပါတယ်နော်။အဲ့တော့ကင်းနီပြည်နယ်မှာပြန်လဲထူထောင်ရေးတွေလှုပ်ဆောင်နေတာတွေ့ရပါတယ်နော်။လေးစားပါတယ်နော်ဘွေး။ဟုတ်ကဲ့ကျွန်တော်တို့သတင်းတစ်ပုဒ်ကတော့ဒီထိုင်းနိုင်ငံမှာရှိတဲ့မြန်မာလူသားအရေးပေါ့နော်။ပတ်သက်ပြီးတော့ပြောထားတဲ့ဒီဟာဥထုချစ်ပေါ့နော်။ FD ပညာရေးဖွံ့ဖြိုးရေးတိုးတက်ရေးဖောင်ဒေးရှင်းနဲ့အင်တာဗျူးထားတဲ့ဟာလေးကျွန်တော်တစ်ချက်လောက်နားထောင်ကြည့်လာတာနော်။ဒါကျန်တဲ့ဟိုရှစ်ပြောင်းလုတ်သမားတွေပေါ့အဓိကကမ်ဘောဒီးယားလာအိုးတော့မှာပဲကျွန်တော်တို့အနေနဲ့တော့အားနာပါအားနာတာပေါ့။ဒီကျွန်တော်တို့အဓိကတော့မြန်မာရှိတော့အလုပ်သမားတွေလည်းအဓိကတော့ဟိုပြောခြင်းပုံရတယ်ဒါပေမဲ့အဲ့လိုကြီးမြန်မာလို့တော့မပြောဘူးသူတို့သုံးနိုင်ငံဆိုပြီးတော့သူတို့ထည့်ပြောတယ်အဓိကတော့ထိုင်းဥပဒေကိုပျောင်ပျောင်တင်းတင်းကြီးကိုကျွန်တော်တို့မြက်ဝါးထည့်တယ်မြင်တွေ့ပြီးတော့ချိုးဖောက်နေရတာတော့ဒါကျွန်တော်တို့လူမျိုးတွေပဲဖြစ်တယ်ဒါအားလုံးကလည်းတင်းစားဆရာဆံမကြီးလည်းသိနိုင်ပါတယ်ဒါကြောင့်မလို့သူတို့ကတော့ဒါကတော့ထိမ့်ချုပ်တာပဲဘာဖြစ်လို့ဆိုတော့ကျွန်တော်တို့ကဒီအခြေအနေတွေကကျွန်တော်အရင်တော့ကကျွန်တော်တို့ဒီလူမှုတော်လှန်ရေး2021မတိုင်ခင်တော့အဲ့လောက်စူးစူးဝါးဝါးမဖြစ်ခဲ့ဘူး
တော့ကျွန်တော်တို့ဒီကနှစ်ပေါင်းများစွာလုပ်ခဲ့တယ်အဲ့လိုစူးစူးဝါမဖြစ်ခဲ့ဘူးအခုကျတော့ကျွန်တော်တို့ကဟို miss migration လို့ဖြစ်လာတယ်ကျွန်တော်တို့ကအရင်တော့ကတာမန်ကျွန်တော်တို့အလုပ်လာလုပ်စားတဲ့ရှစ်ပြောင်းလို့တမားတွေမဟုတ်တော့ဘူးအခုကအကြောင်းမျိုးမျိုးကြောင့်နိုင်ငံရေးဖိအားကြောင့်လာတဲ့ကျွန်တော်တထေးတဲ့ကြွေတွေလည်းပါလာနိုင်ငံရေးတမားတွေကိုကိုတက်ကြွလှုပ်ရှားသူလို့ပြောတဲ့လူလည်းအများကြီးပါလာတယ်အဲ့မှာစီးပွားရေးတမားတွေလည်းပါလာတယ်ဒါကြောင့်မလို့တို့မှာငွေကြေးအရင်းကြီးလည်းဖြစ်လာတော့ကိုယ်ပိုင်စီးပွားရေ
ကျွန်တော်တို့ဒီနေဆက်ရနောင်းမာတွေလဲဟိုရှုပ်တက္ကစီသမားတွေဒီကာငါဆိုင်ကငါတဲ့လူတွေအဲ့လိုမျိုးဆန္ဒပြကြတာမျိုးတွေကျွန်တော်တို့တွေ့ရတယ်ဒါကြောင့်မလို့ကျွန်တော်တို့အနေနဲ့ကတော့အခုကပို့ပြီးတော့ကျွန်တော်စိုးရိမ်လာသည်အရင်ကရှိနေတဲ့တာမန်ရှေ့ပြောင်းအလုပ်သမားတွေတောင်မှပဲအခုနောက်မှလာပြီးတော့မှအစိုးရပြောတဲ့ထိုင်းဥပဒေကိုဒီကျူးလုံချိုးဖောက်နေတဲ့ဒီမြန်မာနိုင်ငံသားတွေတို့အန
ော်တို့ဒီတချို့ပေါ့ကျွန်တော်တို့မြန်မာရှစ်ပြောင်းအလုပ်သမားတွေအနေနဲ့ကဒါတော့အဓိကအဖြစ်ပေါ့ထိုင်းနိုင်ငံမှာသူတို့ပြတ်ထန်းထားတဲ့ဥပဒေတွေနဲ့အညီမနေထိုင်မဲနဲ့သူတို့ဒီသူတို့ရဲ့စန္ဒနဲ့လှုပ်ချင်တာတွေလှုပ်နေတဲ့ပုံမှာလည်းဟိုမူတည်တယ်လို့ကျွန်တော်အနေနဲ့ပြောချင်တယ်ဟုတ်ကဲ့ဒါဆိုလို့ရှိရင်ဒါအခုဒီပြောပြချက်အရဆိုလို့ရှိရင်ဒီထိုင်းမှာရှိနေတဲ့ထိုင်းနိုင်ငံသားဒီအစိုးရအဖွဲ့အစည်းတချို့ကနေပြီးတော့တောင်းဆိုတဲ့အချက်တွေကြောင့်လို့ကျွန်တော်တို့သိရတယ်ပေါ့နော်ဆိုတော့ဒီထိုင်းနိုင်ငံမှာဆိုရင်မြန်မာရွှေပြောင်းလုပ်သားကတန်းနဲ့ချီပြီးတော့ရှိနေတယ်နောက်ပြီးတော့ဒီစစ်အာဏာသိမ်းပြီးတဲ့နောက်အလုပ်ကိုင်ခွင်လန်းနေရှားပါတာနောက်ပြီးတော့ဒီစစ်မှုထမ်းဥပဒေပြဋ္ဌာန်းပြီးတဲ့နောက်မှာထိုင်းနိုင်ငံကိုပုံစံမျိုးစုံနဲ့ရောက်နေတဲ့ဒီမြန်မာနိုင်ငံသားတွေအများအများရှိနေရပေါ့နော်ဆိုတော့ဒီလိုမျိုးတောင်းဆိုမှုတွေတင်းတင်းကြပ်ကြပ်ကင်တွယ်မှုပြောဆိုမှုတွေကထိုင်းမှာရှိတဲ့မြန်မာနိုင်ငံသားတွေအတွက်ပေါ့နော်ဘလောက်များစိုးရင်စရာရှိပါသလဲရှင်ဒီနှစ်ပိုင်းတော့လောလောဆယ်ပြောလို့ရတယ်အဓိကတော့ကျွန်တော်တို့ကဒီသက်ဆိုင်နဲ့ကျွန်တော်တို့ကဒီဘာပဲပြောဟိုအစိုးရတွေအနေနဲ့နိုင်နိုင်နေနေဟိုဘက်ဒီဘက်ထိုင်းသိမ်းနိုင်လို့ရှိရင်တော့တချို့ကျွန်တော်တို့မလိုလားအတက်ပြဿနာတွေဖြစ်ဖို့ကတော့ညော့နေမယ်ပေါ့နော်အခုကကျွန်တော်တို့ကတချို့ဟိုပြီးခဲ့တဲ့အပတ်မှာလည်းကျွန်တော်လူငယ်တွေကကျွန်တော်တို့ဒီနိုင်ငံသားဖြစ်ရေးနဲ့ပတ်သက်ပြီးတော့ပြန်စီစစ်ဖို့သူတို့လက်မခံဘူးပေါ့နော်ဒီရှစ်ပြောင်းလို့သမားတွေထိုင်းနိုင်ငံမှာမွေးတဲ့လူတွေကိုဒီနိုင်ငံသားဖြစ်ချင်းဆိုတဲ့ဥပဒေတွေပြဋ္ဌာန်းမှုဆိုတဲ့ဟာမျိုးတွေပါဟိုရှိနေတော့လေဆိုတော့အဲ့ဒါတွေကဆာကျွန်တော်စန့်ကျင်မှုတွေကရှိလာတယ်ဆိုတော့ကျွန်တော်ဆိုးရိမ်လာပြီကျွန်တော်နှစ်ဖက်လူအဖွဲ့အစည်းမှာကျွန်တော်မလိုလားအတဲ့ပြဿနာတွေကဟိုကျွန်တော်ဖြစ်လာလိမ့်မှာကျွန်တော်တို့ဆိုးတယ်အဲ့ဒါကြတဲ့သူတစ်ဖက်ထဲတော့မဟုတ်ဘူးကျွန်တော်တို့ဖက်ကလည်းဘလူမျိုးကျွန်တော်အစောပြောတယ်ဒီတက်နိုင်တဲ့ဘက်ကထိုင်းလူအဖွဲ့စည်းတဲ့ကိုတက်နိုင်တဲ့လောက်လေးဝင်ဆောက်အောင်သူနေတဲ့လောက်သူတို့ရဲ့ delay ထုံတန်းရင်ကျေးမှုတွေအစားကျွန်တော်တို့လိုက်လာတင့်တယ်လို့ကျွန်တော်အနေနဲ့တော့ထင်တယ်တကယ်လို့များဟိုပြောနိုင်ဆိုနိုင်တဲ့လူတွေနောက်ပြီးတော့ကျွန်တော်တို့လုံနိုင်ကြနိုင်တဲ့အစိုးရအဖွဲ့တွေနဲ့ဟိုနိုင်နိုင်နင်းနင်းစီးနဲ့ကန်းနဲ့ဟိုဘက်ဒီဘက်ကိုဟိုစီကန်းတကြတားဆီးပြီးတော့နော်အဲ့လိုမျိုးဆောင်ရွက်မှပဲဒီပြဿနာတွေမလိုလားအပ်တဲ့ပြဿနာတွေကမဖြစ်လာနိုင်ဘူးလို့ကျွန်တော်အနေနဲ့ဟိုပြောချင်ပါတယ်တကယ်လို့များတခုခုပြဿနာတွေဖြစ်လို့ရှိရင်တော့ဒါပထမဦးဆုံးဟိုတကယ်ဟိုဒီဘယ်လိုပဲပြောရုပ်ပိုင်းရောစိတ်ပိုင်းဆိုင်ရာရောကျွန်တော်တို့ခံစားရမယ့်လူတွေကကျွန်တော်တို့မြန်မာရှေ့ပြောင်းအလုပ်သမားတွေပဲအဓိကခံရမှာပါဒါသူများနိုင်ငံမှာကျွန်တော်တို့ကဒီဘယ်လိုပဲဖြစ်ဖြစ်အချိန်ကာလတစ်ခုထိတော့ကျွန်တော်ရက်ဒီနေထိုင်လုပ်ငန်းစားတော့နေရောမယ့်လူတွေဖြစ်တော့သူတို့ရဲ့လူဖွဲ့စည်းနေတော့ကျွန်တော်တို့တဟဆန္ဒဖြစ်အောင်တော့အတက်နိုင်ဆုံးနေသင့်တယ်လို့ကျွန်တော်အနေနဲ့ဟိုပြောချင်ပါတယ်ဟုတ်ကဲ့ဆိုတော့ဥထုချစ်တို့အနေနဲ့လည်းအခုရပိုင်းထဲမှာပဲဒီထိုင်းအမျိုးသားလူ့ခွင့်ရေးကော်မရှင်နဲ့လည်းတွေ့တယ်နောက်ပြီးတော့ဒီထိုင်းနိုင်ငံကဒီအစိုးရဝန်ကြီးဌာနအတူတူတာဝန်ရှိသူတွေနဲ့လည်းတွေ့ထားတယ်လို့ကျွန်တော်တို့သိရတယ်ဆိုတဲ့အခါကျတော့အခုဒီရွှေပြောင်းလုပ်သားတွေကိုတင်းကျပ်စွာကင်တွယ်ဖို့ဆိုတဲ့ဆွေးနွေးချက်တွေတောင်းဆိုချက်တွေနဲ့ပတ်သက်ပြီးတော့ပေါ့နော်ထိုင်းမှာရှိနေတဲ့မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေကဘလောက်ထိစိုးရိမ်နေတယ်ဆိုတဲ့အပေါ်မှာထိုင်းအစိုးရဘက်ကအကြံပြုဆွေးနွေးကြတာမျိုးတွေရှိပါသလဲရှင်ဒါကျွန်တော်တို့ရှင်းတယ်အရင်တော့ဆိုလို့ရှိရင်အစောပိုင်းတော့ကျွန်တော်တို့ကလူလုတဲ့ပြဿနာနော်မန်လုတဲ့ဆစ်စတာပေါ့လူလုတဲ့ပြဿနာကြောင့်ပြီးလာတယ်ဥပမာကျွန်တော်နိုင်ငံရေးကျွန်တော်တို့ကအုံကြွမှုတွေဖြစ်တယ်လူခွေရေးချိုးဖောက်မှုတွေခံရတယ်အလုတ်ကန်ရှားပါတယ်ဒါကဒီတော့ဒါလာပြီးပြီ2020ကိုမတိုင်ခင်ညားနေတယ်အခုကျွန်တော်တို့နေနဲ့ share လုပ်တယ်ကျွန်တော်ပူဆိုးလာမှာရှင်းသွားလို့ဒီမားတွေကအခုတော့များလိုက်ပြီဆိုတာဒီထက်တော့မှပဲကျွန်တော်ကများဖို့ရှိတယ်ဘာဖြစ်လဲဆိုတော့ကျွန်တော်တို့ကတဘာဝဘေးအန္တရာယ်ကိုကျွန်တော်ကခံနေရပြန်ပြီဆိုတော့ကျွန်တော်တို့မှအတွေ့အကြုံရှိတယ်အကျွန်တော်ကဟို nagis ဖြစ်တယ် nagis ဖြစ်တော့ကဆိုလို့ရှိရင်လည်းကျွန်တော်ဒီအဲ့တုန်းကကျွန်တော်တော့မှပဲအစီအကံလေးတစ်ပုတ်ရေးမှုပါတယ် nagis migrant သမားတွေကိုမှနေစာမရှိဘူးစားစာမရှိဘူးအလုပ်လည်းမရှိတော့သူတို့မှဟိုဟာပေါ့ဘာမှဇေယျဇကမရှိဘဲနဲ့ပေါ့ဗျာဥမာလူပွဲစားနေနဲ့ဆက်သွယ်ပြီးတော့မှပဲဟိုလာလို့ရတာဘူးအဓိကတော့ထိုင်းနိုင်ငံအဓိကလာတယ်ဒါကြောင့်မလို့ကျွန်တော်ကတော့
Not a little laum, a sheep yaw, who sheep yaw, a lot of Maria le, Daria, or she lauma. Oza, Dajamu, General Nero Daga, Senate de Javo, no, Pinsin, Tene, General Pacal, General Sheep yaw, a lot of Maria, loaded with Pogu, let General in the Pina Bime, General in the Tangu, Lizalina, General in the Judas Hongya Bam, Sura Hamu, General Ale, Tainangama, with the Yawi Mapo did Hare Tain, and you to Kulu, Yadi, Niaro. ไอ้กิสสาเนี่ยเราจะรู้ปูป้องส่งเยอะป่ะมั้ยรู้เราจะรู้โหซื้อนี่ผิดแค่บาเลยครับโอเคถ้าเราท่านไหนมาชื่อชื่อนี้ผิดไปเนาะไอ้တော့จะรู้อารมณ์ตีได้มั้ยดีตันยงสุราก็รอสึกกองสีตันยงผิดเนี่ยคําว่าบ่มาลุ้มไม่เอาเนาะอํานาจส่วนเนาะไอ้ตันยงอ่ะนี่อโซยอ่ะนี่ทิ้งจักกุ๊กเกเลยส่วนเนาะกูมีมาหลุมမျိုးกูทิ้งๆอ่ะล้วยไปมั้ยอะคูหลุมမျိုးเฉินนี่มาเราทิ้งๆกักเกเลยรอลิกักเกเลยเฉินนี่ใช่ป่ะเน
နာတွေဖြစ်နေတာပေါ့နော်ဘယ်လောက်ပဲပြဿနာတက်တက်เนาะတာယုံကဖြည့်ရှင်းပြီးလေဆိုတာမရှိဘူးเนาะမနေ့ကဒီဆန္ဒပြတဲ့ပြဿနာတွေတော့မှာ NUCC ကစာထုတ်ပြီးတော့ပေါ့နော်နိုင်ငံကိုစကားပြောတယ်ပေါ့နော်တောင်းပန်တဲ့စကားပြောတယ်မြန်မာလူမျိုးတွေကိုလဲသတိပေးတယ်ပေါ့နော်အခုတာယုံကဘာမှထုတ်ပြောတာတွေမတွေ့ရဘူးเนาะအဲ့ဒီအကြောင်းပြောထားတယ်ကိုစီရဲ့ဗီဒီယိုတစ်ချက်လောက်ကြည့်အောင်เนาะလက်ရှိထိုင်းနိုင်ငံမှာရှိတဲ့မြန်မာတန်ယုံကိုဥဆောင်ထားတာ NUG အစိုးရရဲ့အောက်မှာလားမင်းတို့အာဏာသိမ်းထားတဲ့အကြမ်းဖက်စစ်ကိုယ်တွေအောက်မှာအဲ့ဒါလေးပဲကြည့်လေအဲ့တော့ NUG လက်ရှိထိုင်းနိုင်ငံရဲ့เนาะမှာရှိတဲ့တန်ယုံကိုမင်းတို့အပိုင်ယုံကြည်ထားတဲ့ထိုင်းနိုင်ငံမှာရှိတဲ့ပြဿနာ NUG ကဖြေရှင်းပေးမှာလာပြောတယ်ဆိုတော့မင်းတို့ဗစက်ကြီးမရဘူးလားရှင်းမတတ်တာလားမင်းတို့စစ်တပ်ထောက်ခံတဲ့အတိုင်းဝန်ရကောင်တွေကြီးလဲအဲ့လိုကြက်မပြစ်သီးမပြစ်ကောင်တွေကြီးပဲမင်းတို့လူရတွင်းပြီးတော့ပြန်နေတာမဟုတ်အကောက်အထုကိုမင်းတို့မှန်မျိုးတွေခဏခဏတွေ့နေရလို့ဟမ်နှစ်ခုလုံးမင်းအခုပြောထားတဲ့နှစ်ချက်လုံးကိုတော်တော်တွေ့နေရတယ်အိမ်မက်နောက်တစ်ခုကထိုင်းမှာအခုပြဿနာဖြစ်တယ်နော်မင်းတို့ဗာလက်သုံးချောင်းထောင်လို့ဆိုတဲ့ဇာကားနဲ့မင်းတို့စစ်ခွေးတွေဝါဒဖြန့်နေတာငါမေးပါအောင်မယ်လက်သုံးချောင်းကအခု2024မှာလက်သုံးချောင်းထိုင်းမှာထောင်တာလားဟမ်မင်းမေရလက်တောင်းချောင်းနေမဟုတ်เนาะ2023မင်းတို့အမေလင်အာနာသိမ့်ပြီးတဲ့ကထိုင်းမှာလက်တောင်းချောင်းထောင်ပြီးတော့တော်လှန်ရေးကိုလှုပ်တဲ့လူအခု2024ရောက်လာတဲ့အချိန်ထိဘယ်ဟာကပုံများလဲအတိတ်ပဲရှိတဲ့ဇကားတွေကိုပြောကြเนาะအတိတ်ပဲရှိတဲ့ဇကားတွေကိုပြောလက်ရှိပြဿနာစဖြစ်တာဘယ်ရလဲဟမ်ဖနတ်ဆုပ်တယ်မကမာဖီးယားတွေမြန်မာမာဖီးယားတွေဆိုပြီးရှမ်းလို့ပြောပြီးလိုက်လွှင့်တယ်အဲ့ဒီအချိန်မှာမင်းတို့ဖုတ်ခွေးတွေကဟမ်ငစီကဆန္ဒပြတယ်ဆိုပြီးအချိန်ကိုက်နှွင့်တယ်ဆန္ဒပြတာသူ့အတူချွန်ပူလီမှာဒီနဲ့ဒီအချိန်ခါထိခိုင်းမှာဆန္ဒပြတဲ့ဘယ်ပွဲမှာကိုစီမသွားဘူးအာနာသိန်းတွေကနေဒီချိန်ထိနော်အာနာသိန်းတွေကမဟုတ်ဘူးကိုစီခိုင်းမှာနေတဲ့နှစ်ပေါင်း10စုနှစ်ကြော်ပြီးကိုစီဘယ်ဆန္ဒပြပွဲမှာမသွားဘူးအဲ့ဒါကိုမင်းတို့စစ်တပ်ထောက်ခံတဲ့ဖုတ်ခွေးတွေကအချက်10ချက်ဆူရဆိုင်မီကိုမင်းတို့ကသူကိုယ်တိုင်ပြောပါတယ်သူကိုယ်တိုင်တင်ပါတယ်ဝေခံထားပွားပြီးအချက်10ချက်ထွက်လာတယ်ဆန္ဒပြပွဲဖြစ်လာတယ်မာဖီးယားတွေဆိုပြီးတော့စကားနှွင့်လာတယ်အားလုံးကိုစုပြီးတော့ဒါငါတို့လုပ်တာဆိုပြီးမင်းတို့ကြောက်ဖို့ချက်မင်းတို့မရှက်ဘူးလားဒီနေ့ခေတ်ပြည်သူကိုလိန်လို့မရတော့ဘူးပြည်သူတွေကဘာကြောက်ဆိုတာအောက်ဖြစ်တယ်ဟမ်ဟိုဒလန်မခဏဆုပ်တယ်မကအာကျွတ်ကျွတ်ညာအောင်ထိုင်းလို့ပြောပြီးလိုက်နှွင့်တယ်ငကိုတဲကမောင်းခံရှိတဲ့လူတွေကဒီပြဿနာမှာကြီးထွက်လာတယ်တပြေးပြေးနဲ့နောက်ထပ်เนาะဈေးရောက်တဲ့လူတွေပါအကုန်ထိအခုဘလူးမှနေတော့မရတော့အဆင်ဖြစ်လာအဲ့ဒါပါတယ်တော်လှန်ရေးတမားတွေကြောင့်ဖြစ်တာလို့မင်းတို့ကပြောတာဟုတ်လားဘောပဲနေပြီဒီဘက်သွန်းလာလိုက်ဖင်လာရွှေကြီးခံလာရတာသူเนาะချင်းရောเนาะဒါမှဈေးမရောက်အောင်ဥပဒေကအခုမှရှိတာမဟုတ်အခုမှအတက်တွင်းတဲ့ဥပဒေမဟုတ်ဒီနှစ်မှအတက်တွင်းလိုက်တဲ့ဥပဒေမဟုတ်နှစ်ပေါင်းမြောက်များစွာကြာပြီသူတို့ဈေးရောက်ပြီမရှိဘူးเนาะအောက်ရှေ့လှုပ်တာဒီဝက်ပါမင်းနဲ့ဒီအောင်မစီးပွားရေးနှုတ်မယ်ဆိုစီးပွားရေးဗီဇာလျှောက်ကဒါအခုမှရှိတာမဟုတ်ဘူးလေဒါပေမဲ့အခုတော့မင်းတို့တွေမှုရတဲ့ပြဿနာကိုရှင်းရှင်းပြောရရင်ဒီပြဿနာအစမှုရတာကမင်းတို့တွေအကုန်တိုင်ပင်ကြိုက်ပြီးမှုရတာအဓိကဘာလဲထိုင်းမှာရှိတဲ့အင်အားစုတွေအလုံးလုံးလို့မရအောင်လို့ငါတို့အကုန်တိတယ်နော်အကုန်တိတယ်ပြီးတော့တော်လိုင်းတမားတွေကြောင့်ဆိုပြီးတော့မင်းတို့ဖုတ်ခွေးတွေထအောင်အမဲမတိမင်းတို့ထင်တာပြည်သူတွေကငပိမ့်နေသေးတယ်အကောင့်တိတဲ့ဒီလိုရတယ်တိလာနော်အခုမင်းကင်းမောင်မြင့်ကိုစီကိုဖမ်းဖို့နှစ်ကြိမ်ရှိပြီထွက်ပြောတာနိုင်ငံတိုင်းဝီကြီးလောက်ခဲ့တဲ့အဆင့်နော်ပြီးလို့ရှိရင်အခုဟောင်မင်းဟောင်မင်းဒီနေ့ကလော်ပေးလိုက်တယ်ဟောင်မင်းတကောင်ဟမ်မာဖီးယားဆိုတဲ့စကလုံးထထွက်လာတယ်ဟမ်မင်းတို့တွေကိုက်ညီနေကြတာအဲ့တော့နိုင်ငံရေးဆိုတာတိုက်ဆိုင်တာဘာမှမရှိ
ဒီလားအကောင်လုံးကလောက်ယူထားတယ်မင်းတို့တစ်ဖက်နဲ့တစ်လုံးအတန်ဖက်လာတယ်ဒါကြောင့်မလို့ခဏဆုံတယ်မှလေမယားကိုတလန်မာလို့ငါပါကြောက်ပြောတယ်အချက်လက်တွေမျောမျောဆိုရှိတယ်ငါတို့ရှိတယ်ရှင်းလားဟွန်းမင်းတို့လူတွေကိုရှော့မသွက်နဲ့ဒီလားဒီနေ့ခေတ်ပြည်သူတွေအားလုံးကနားမသိပြီးပွင့်သွားကြပြီမင်းတို့တွေရုပ်မှန်မှုကိုလည်းတတ်တလုံးခံခဲ့ရတဲ့ပြည်သူတွေကမင်းတို့တနန်းလိုင်းညာနဲ့မင်းတို့တွေဘာ
ကျွန်တော်တို့ကထိုင်းကိုအခြေခံပြီးတော့အကောက်တုတွေဖွင့်တယ်နော်ဟိုအကောက်တုဆိုရင်ထိုင်းနိုင်ငံရဲ့အယောင်ဆောင်ပြီးတော့အကောက်တုဖွင့်တယ်ဗမာမြန်မာပြည်ကမုံဒီရဲ့လှုပ်ဆော်တယ်အဲ့ဒီထက်မှအက်ဒမီကမဒူတွေလည်းဝင်ကြည့်လိုက်စီစစ်လေးဟုတ်တယ်နော်အဲ့လိုအကောက်တုတွေကနေစပွားလိုက်တဲ့ဟာအခုအခြားထိုင်းနိုင်ငံသားတွေပါလာတဲ့အစီအဖြစ်ပြီးတော့အခုလိုအဖမ်းစီးကြီးဖြစ်လာနော်မြန်မာအချ
ပြဿနာပေါင်းတောင်းချောက်တောင်မင်းတို့တန်ရုံကဘာလုပ်ပေးတယ်ရင်တိုင်းမကားနိုင်တဲ့ဘာလိုက်လုပ်ပေးတယ်အဲ့အဲ့ဒါတော့လိုက်ကူညီမဲ့နေရာအတွက်ငါတို့ပြည်သူကကိုအားကိုကိုရတယ်အဲ့ဒီအတွက်ဒီ30ရာခိုင်နှုန်းပြန်30ပေးမယ်ပို့လာပို့ရင်ပြည်သူပို့လိုက်အားလုံးစရင်တိတိကျကျရှင်းတတ်ထုတ်ပေးတယ်ဟမ်ဒါကိုကြွကြွညံပြီးတော့လူဦးရေဘယ်လောက်ဆိုပတ်စံဘယ်လောက်ရမယ်ထိသွားတာမစနစ်ကိုကြ
ตอนนั้นสร้างลงแท้ก็โกซีเมพันกันที่ไหนล่ะเมอเตคันไหนล่ะสุดแล้วเสกโกโกเมมีลงล่ะลงว่าเจ้าเตียไม่ใช่ติล่ะงาอำนาจเดียวลงนี่มีโนลงลงใหญ่ลงว่ายิงก่อไปเลยติล่ะงานำแม่มาตีแค่เดียวงาอัตตาดำมีโนตีตั้งแต่เราอย่างงานำแม่มีโนเป็นลมอัตตาลมยาวติล่ะอัตตาลูกเอ เนาะแต่มาเล่าในเรื่องที่ดูอารมณ์กันเลยไอ้ที่เสนอตัวเราบ้างมาที่ดูเช่นอ่ะกูมีโนบอกกับตัวนู้นนั่นแหละพ่อละสักมาฟิอาร์ดิทั้งมาอัตย์อารมณ์มาประสานอะไรก็ไปดิสก้าเดียวมีโนบอกกับตัวนู้นนั่นแหละพ่อละเอ๊ะมีโนเรียนพ่อมาเช็ดอะไรวะลูกพี่นายวะมาแมนลีโร่เลยที่อเมริกามาในเรื่องไอ้ใหญ่ที่กูแมนเราวิโรบลูกพี่ว่ามึงตุ้มยามาไม่ใช่เรื่องที่กูชิบาร์เรื่องลูกพี่ว่ามีโนไม่เชื่อพูดละอาเมียวละมีโนเนี่ยมาขนาดขันซาจีเร
Mino mama ini dah lah. Mino baby dulu macam macam dulu baby dulu macam baby dulu. Kau dah mula. Eh, ala sih sih le, ala lah macam macam lo lah. Mino ini zakah dulu lah. Di zakah mino pion ni jadi dulu. Ni aisyah lo ngamio mati yang beri dah. Okay, dah aku sih beri siapa no? Thailand ni kamera, tapi di China ni mino cina le itu ini apa siapa le? Eh, lo baru aku sih sobek cek mino kamera. Tapi Lisa way no? Aja orang le cina aku sih beri risu ini mino pion beri no? Tapi apa ini apa siapa no? Okay, jadi untuk time masih jadi alam lembah, no asas asin bija masih jadi sudah bilai pak, no. Okay, di mana kita ini ya, no di laut berapa hari, asas orang cipe itu yang si dia family muda su, yang si dia itu tu berjenis itu macam ni, alam ber mixa, mayang lain sekarang ber ye ber, mungkin ber, tu ber apa macam lu jawab masih jadi sudah bilai macam ni.